အခုလက်ရှိကကျွန်တော်ကြော်ညာလေးတစ်ခုနှစ်ခုရိုက်ထားတယ်ဟိုနောက်ထပ်ဇာတ်လမ်းတွဲနှစ်ခုကျွန်တော်ပြောရအောင်နော်အဲ့ဒီမှာဟိုကျွန်တော်လည်းတင့်တော်မဲ့ဟာတစ်ခုကျွန်တော်ရိုက်ရအောင်ဟိုနောက်ထပ်ဇာတ်ကားကတော့ဒီကားတဲ့ character တော့လောကမတူဘူးဒါပေမဲ့ဒီ character မှာတချို့လိုအပ်ချက်လေးဟိုပြင်ဆင်ရလာမှာရှိရတော့ကျွန်တော်တကယ် confirm ဖြစ်တဲ့ချိန်ကြီးကျွန်တော်ပြောပါမယ်အဲ့ဒါရှိရတယ်အဲ့ဒါ fan meeting ကတကယ်ကအခုဒီနေ့15ရက်နေ့နော်အဲ့ဒီလထဲမှာကျွန်တော်တို့ဇာတ်လမ်းတွဲပြီးရင်လုပ်ဖို့အတွက် season ထားတယ်ဒါပေမဲ့ဒီဝမ်ဝင်မွေးလိုက်တာဝမ်ဝင်လိုက်တော့အိုက်ပွဲကရက်အကတမ်းကြီးရွှေဆိုင်တကယ်ကဟိုနှစ်တော့ကတော့ဒီ forever mandate မှာတချင်းဆိုတယ်ဒီနှစ်ကတော့မသိသေးပါဘူးဗျာတရားစခန်းဝင်ပြီမလားမသိဘူးအာကျွန်တော်တို့ဒီဗုဒ္ဓဘာသာအနေနဲ့ပြောမယ်ဆိုတော့သူကကျွန်တော်တို့ဘယ်ပိုင်းခြားတစ်ခုမှာဗာဖြစ်ရမယ်ဆိုတာသူကသူရှိပြီးတော့ပေါ့ဒါပေမဲ့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံဖြစ်တယ်ဗုဒ္ဓဘာသာနိုင်ငံဖြစ်တယ်ဖရာတရားတန်ခါဆိုတော့တတိုင်းနေကျွန်တော်တို့မှာရှိရဆိုတော့တခြားနိုင်ငံတွေတော့ကျွန်တော်တို့အစိုးဆိုးဘွားဘွားတော့မဖြစ်ဘူးဒါပေမဲ့ဟိုဒီအချိန်မှာဘာကိုကာကွယ်ရအောင်လဲဆိုတော့ကိုအချိန်တော့ဘာသာရေးမလုပ်ဖြစ်ဘူးဆိုတော့အခုဒီအချိန်မှာဘာသာရေးကိုတတ်နိုင်တော့အနေချင်းတော့လုပ်ပါလို့ပြီးတော့ဟိုဒီအရင်နဲ့ကြောက်ဖို့မလိုပါဘူးအရင်ကြောက်ဖို့မလိုဘူးဆိုတော့ကျွန်တော်တို့ဒီယောဂနဲ့တည်ဖို့ပါလာတဲ့လူကဒီယောဂနဲ့တည်မှာပဲအဲ့တော့ဟိုတကယ်လို့လူကတော့တနေ့မွေးလာမယ်တနေ့သိမ့်မှာပဲဒါကတော့ဟိုတဘာဝပဲဆိုတော့အရင်ကြီးတော့မကြောက်နဲ့ဒါပေမဲ့ကိုကိုကတော့ကျမ်းမာကြီးကောင်းအောင်ကာကွယ်ရမယ်ဟိုအားကစားရပါတယ်ဆိုတော့လုတ်အေးဘောဝအိတ်ပေါ့နော်ကျွန်တော်အဲ့လိုလေးတော့ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်တရုတ်ဆောင်တဲ့ခက်ကိုအားပေးပြီးချစ်ခင်တဲ့ပရိသတ်ကြီးကိုကျေးဇူးတင်ပါတယ်လို့ကျွန်တော်အများကြီးအနုပညာလုပ်တယ်အများကြီးကြိုးစားတော့ပါအောင်မယ်ကျွန်တော်ရဲ့ရှေ့ဆက်ပြီးရှောင်းမယ်အနုပညာလုပ်ငန်းတွေမှာကျွန်တော်လိုအပ်ချက်တွေရှိရင်ဝေဖန်အကြံပေးကျွန်တော်ရှင်ကျွန်တော် Facebook ကနေကျွန်တော် comment ကပဲချက်ပေါ်ရှာပဲဖြစ်လာပြီးတော့ဝင်ရောက်အကြံပြုလို့ရပါတယ်လို့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ